ချင်းတော်အတွက်ဖိတ်ခေါ်တယ်ဗီဒီရှာရဲ့ချင်းတော်ဝင်ချက်ခေါ်တော်ရဲ့အချိန်မှာချင်းတော်အတွက်ချင်းတော်ကိုဘုသူများမှုနဲ့ဆိုရဲဖိတ်ခေါ်ရဲအချင်းဖြစ်ပါရှင်ဒီတစ်ချင်းမှာချင်းတော်ရဲ့တောင်းလာတဲ့ဘာသာတွေကိုခေါ်ကြွထားပါတယ်လူငယ်တွေကိုချင်းတော်အတွက်ဖိတ်ခေါ်တာရဲ့အချင်းကိုဖြစ်ပါတယ်ဒါရောက်တော့အေဗရတ်တန်များအလုံးကြည့်ရှုခံစားလာရှင်ပြကြပါရှင်